ီးအတွက်ယူဆောင်လာတဲ့နှုတ်ကပတ်တော်အနေငယ်ပြောချင်တယ်ဗျနော်ခေါင်းစဉ်လေးကတော့ Sheep and the Shepherd နော်ယုံကြည်သူဆိုလို့ရှိရင်ကျမတို့အားလုံးသိတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်တိုးနဲ့တိုးထိန်နော်တိုးဆိုလို့ရှိရင်ကျမတို့ယုံကြည်သူတွေကိုပြောတာဖြစ်တယ်တိုးထိန်ဆိုလို့ရှိရင်ကျမတို့ရဲ့တိုးထိန်ကဘာတူလဲဆိုတော့ထာဝရဘုရားဖြစ်တယ်ဆိုတော့နော်စာလံအခန်းကြီး23အငယ်1ကနေ3အများနဲ့ကျမတို့အလို့ရတဲ့အရာဖြစ်တယ်ယုံကြည်သူတိုင်းအလို့ရတဲ့အရာဖြစ်တယ်ထာဝရဘုရားသည်ငါ၏တိုးထိန်ဖြစ်တော်မူ၏ငါသည်စင်းရဲမခံရစိမ့်လန်းသောကြဆားရအရ၌ငါကိုအိပ်စေတော်မူ၏။တာယာသောမျက်နှာသို့လမ်းပြတော်မူ၏။ငါဝိညာဉ်ကိုအားဖြည့်၍နာမတော်အဖို့အလုံးကတရားလမ်းထဲ၌သွေးဆောင်တော်မူ၏။ဆိုတော့နော်ဒီကြမ်းချက်စာလံ23ကကျွန်တော်တို့အမြဲတမ်းလွတ်ရတဲ့အရာဖြစ်တယ်။တိုးထိန်ကသူ့ရဲ့အလုံးလောက်ရတဲ့အရာလေးတွေကဘာ။သူအမြဲတမ်းလုံးလုံးတဲ့အရာ၊သူပြုတ်လုံးတဲ့အရာကဘာလဲဆိုတော့ခါကျကျွန်တော်တို့ကိုလမ်းပြမှာဖြစ်တယ်။ The Shepherd ရဲ့သူ့ရဲ့တာဝန်လေးတွေကျွန်တော်ရေးထားတာရှိတယ်။ပြကြည့်ပါဦး။တိုးထိန်ဆိုလို့ရှိရင်ကျွန်တော်တို့ကိုအမြဲတမ်းလမ်းပြမှာဖြစ်တယ် will lead and guide the right paths always เนาะကျမတို့ကိုအမြဲတမ်းလမ်းပြနေတာကျမတို့ကိုအမြဲတမ်းပြုစုနေတဲ့အရာကမှန်ကန်သောနေရာကျမတို့ကောင်းတယ်လို့ထင်တဲ့အရာတစ်ခါဘုရားကမှန်ကန်သောလမ်းကိုအမြဲတမ်းဆွဲခေါ်တာဖြစ်တယ်အာမင်နောက်တစ်ခါဗာလဲဆိုတော့ခါကြတော့ will lead sheep grow and provide what sheep need ကျမတို့လိုအပ်တဲ့အရာတစ်ခါကျမတို့လိုချင်တဲ့အရာတစ်ခါလိုအပ်တဲ့အရာကိုဘုရားကအမြဲတမ်းကျမတို့အတွက်ပေးတာဖြစ်တယ်အဲ့ဒါအပြင်ကျမတို့ကြီးထွားဖို့ရန်အတွက်ကျမတို့ရင့်ကျက်ဖို့ရန်အတွက်ကိုအမြဲတမ်းဘုရားကပြုစုတော်ဘုရားဖြစ်တယ်ဒါကထာဝရဘုရားတိုးထိန်ရဲ့တိုးထိန်ရဲ့တာဝန်ဖြစ်တယ်တိုးထိန်အမြဲတမ်းကျမတို့ကိုပြုလုပ်ပေးနေတဲ့အရာဖြစ်တယ်ဒါဆိုကျမတို့တိုးရီရအောင်ဘာလုပ်ရမလဲယောဟန်အခန်းကြီး10အငယ်29 28မှာဆိုရှင်ငါတိုးတို့ဒီငါစကားအတန်ကိုနားထောင်ပြီးငါနောက်တူလိုက်ကြ၏ထိုတိုးတို့ကိုငါဤထာဝရအသက်ကိုလည်းငါပေး၏ထိုတိုးတို့သည်ပျက်စီးခြင်းနှင့်အစင်မပြတ်ကင်းလွတ်ကြလိမ့်မည်အဘယ်သူမျှထိုတိုးတို့ကိုငါလက်မှမနှုတ်မယူရတဲ့ဆိုတော့တိုးတွေရဲ့အလုပ်ကဘာလဲဆိုတော့ just obey and follow will never perish เนาะကျွန်တော်တို့ကတိုးထင်းရဲ့နောက်ကိုနာခံပြီးလိုက်လျှောက်ဖို့ပဲအရေးကြီးတာအာမင်နာခံပြီးလိုက်လျှောက်လို့ရှိရင်ဘယ်တော့မှမပျက်စီးဘူးတဲ့เนาะကိုဟာကိုကြိုက်တဲ့နေရာသွားရင်တော့မပြောတတ်ဘူးဖျားလမ်းပြတဲ့နေရာကိုကျမတို့ဝင်ခံပြီးတော့လိုက်နာပြီးတော့လမ်းလျှောက်တယ်ဆိုလို့ရှိရင်เนาะလိုက်လျှောက်တယ်ဆိုလို့ရှိရင်တော့ဘယ်တော့မှမပြက်စီဘူးအာမင်ဆိုတော့เนาะကျမတို့အသက်တာမှာတစ်ခါတစ်ခါမှာเนาะကျမတို့မှာဖြစ်ချင်တဲ့အရာတွေဖြစ်ရှိတယ်လှုပ်ချင်တဲ့အရာတွေရှိတယ်အဲ့ဒီအရာတွေဖြစ်မလာသေးတဲ့အခါမှာကိုသွားနေတဲ့လမ်းကမှန်ပါမလားဖះငေါ့ရောအဲ့လမ်းကိုပို့ဆောင်တာဟုတ်ပါမလားဆိုပြီးတန်တရာဝင်တက်တယ်เนาะဆိုတော့ကျမဒီစင်ကာပူကိုစရောက်တဲ့အချိန်တုန်းကဆိုလို့ရှိရင်မြန်မာပြည်မှာကျမဘွဲရတယ်ဒါပေမဲ့လို့ကျမပူကောင်းတဲ့အနာကရှိချင်တဲ့အခါမှာကျောင်းလာတက်တယ်ဟာကျောင်းလာတက်တဲ့အချိန်မှာကျမရဲ့เนาะကျောင်းလာတက်ရတဲ့ရည်ရွယ်ချက်ကကျမကြည့်မာတဲ့เนาะယူပါယုံထားထားတယ်ဗာလေကျမကောင်းမွန်တဲ့အလုပ်တွေရမယ်မိဘကိုပြန်ပြီးလှုပ်ချွေးမယ်ကျမရဲ့ဘဝတိုးတက်မယ်ဆိုပြီးတော့ကျမလာတာဒါပေမဲ့လို့စပြီးတော့เนาะအကြောင်းတက်ရတဲ့အချိန်မှာဘာမှမဖြစ်သေးဘူးเนาะကျောင်းမှာပဲကျောင်းသွားလိုက်ပြန်လာလိုက်အကျောင်းသွားလိုက်ပြန်လာလိုက်ဘလောက်ထိဆိုးလဲဆိုတော့ကျမအိမ်မှာအငယ်ဆုံးဖြစ်တဲ့အခါမှာတခါမှအိမ်နဲ့မခွဲဘူးစလာတာစင်ကာပူစလာတယ်ပြန်လဲပြန်လို့မရတော့เนาะမန္တလေးနဲ့မုံရွာလောက်မန္တလေးနဲ့ရန်ကုန်လောက်ဆိုခဏခဏပြန်မှာเนาะဒါပေမဲ့မန္တလေးကနေထွက်လာတာကရန်ကုန်မဟုတ်ဘူးစင်ကာပူဖြစ်သွားတယ်ဆိုတဲ့အခါမှာကျမပြန်လို့မရတော့တော်ယုံတိုင်ယုံပြန်လို့မရဘူးပတ်စံလဲเนาะအဖေပေးတလောက်ပဲကျမမှာရှိတဲ့အခါမှာပြန်ဖို့ဟာကတိကတိပြန်ဖို့လည်းမဟုတ်တော့ကျမအိမ်ကိုအရန်လွမ်းတာကျမတို့ကเนาะအဲ့ရက်တည်းကတော်တော်လေးdepression လဲဝင်နေเนาะဆိုတော့ဘလောက်ထိဆိုးလဲဆိုတော့အဲ့နေကြီးနဲ့တောင်ကျမအိမ်နာမည်ဆူဆူဆိုဆူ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 ဆိုမေနှိုးတကဲ့သို့เนาะအဲ့အတန်ပြန်ကြားရအောင်ပြီးတော့ဟာကို့မှာအားကိုးစရာလည်းမရှိမှောင်အတိဖြစ်တယ်လို့မျိုးခံစားရတယ်ဒါပေမဲ့ကျမအဲ့အချိန်မှာစုပ်ကင်မိတဲ့အရာကမှန်တယ်ဘာလဲဆိုတော့ကျမဖះကိုစုပ်ကင်မိတာဖြစ်တယ်နေရောညရောကျမเนาะအဲ MRT နဲ့ခီးဟိုကျောင်းသွားတယ် MRT အဲ့ဒါပြီးတဲ့နောက်အလုပ်ရတဲ့ခါမှာလည်း MRT နဲ့အလုပ်သွားတဲ့ခါမှာအမြဲကျမ Prison Worship တခြင်းနားထောင်တယ်အိမ်ပြန်ရောက်ပြီဆိုလို့ရှိရင်တရားဟောချက်လေးပြန်နားထောင်တယ်ကျမ်းစာဖတ်တယ်ဖခင်နဲ့ကျမအမြဲတမ်းသွားလာတဲ့အခါမှာဖခင်ကကျမကိုထပ်ပြီးယူပါယုံနေပေးတယ်အဲ့ဒီအချိန်မှာဖြစ်ပြီလားဆိုတော့မဖြစ်သေးဘူးနော်အလုပ်တွေအလုပ်လည်းရတယ်ဖခင်ကျေးဇူးတော်ကြောင့်ဒါပေမဲ့ကိုလှုပ်ရှင်တဲ့အရာတွေကဒီထက်အများကြီးရှိသေးတယ်ဖခင်ပေးထားတဲ့ယူပါယုံတွေကအများကြီးရှိသေးတယ်ဒါပေမဲ့အဲ့ဒီအချိန်မှာဖြစ်လားဆိုတဲ့အချိန်မှာမဖြစ်သေးဘူးအဲ့ဒီအချိန်မှာကျမ stage
stacking no tu wa no ko lou chin da lou thi ma yauk ti de a ka ma ko ha ko ro stack phit ni de lo no pait so ni de lo myu khan sa ya di ni dai mae jama sauk kai tha de a ya ga ba le so ro phaya ye nok ka ba do phit de phaya ga ba byo le so ro hesha ya a khan chi 55 ange 17 ma tho atu de nga i nok ka ba saka di phit le mi a chou ma shi be nga than tu ma byan ya nga a lo ko pye song sei mi nga se khai tho a mu nai aung le mi phaya ye nok ka ba do ti si ko yauk la ye phaya ye ga di do ti si ko yauk la bi so phit a chin ni be ro ma byan ma tat bu de phaya ga ma pye song ma chin ကျမတို့ကိုပြုစုမှာဖြစ်တယ်မပြည့်စုံမခြင်းဖခင်ကကျမတို့ကိုမကောင်းတဲ့အရာတွေရှိခဲ့ရင်တော့ဖခင်ကတဏှိတညွတ်ထဲပြုစုပြီးကျမတို့အကျိုးအတွက်ကိုလုပ်ပေးတာဖြစ်တယ်အာမင်ဟေဘရဲ့အခန်းကြီး ဒါကြောင့်မလို့ကျမတို့ဖះဆွဲခေါ်တဲ့လမ်းဆိုလို့ရှိရင်ဖះခေါ်တဲ့လမ်းတေးကြတယ်ဆိုလို့ရှိရင်တော့တန်တရားမရှိပဲဖះရဲ့စကားကိုအိုဘေးအန်ဖောလို့ကျမတို့ယုံကြည်လိုက်နာလက်ခံပြီးတော့ချက်လမ်းပေါ်အရေးကြီးတာဖြစ်တယ်။ဒါခါတခါတော့ကိုသွားနေတဲ့လမ်းကိုကျမတို့ကအားမရတဲ့အခါမှာမချေနဲ့ဘူးနော်ဟုတ်ရဲ့လားဟုတ်ရဲ့လားတန်တရားဝင်တာကဒီလမ်းကသွားခုဆိုရွေးချယ်စရာလည်းအရမ်းများနော်အ
变多少钱咯？家内多来看嘛，是啊，家猫呢，起码个隔离你要呢，闹开嘛睇。所以闹开你，比如家猫呢，你也来对面瞄，睇咩？起码就比如喏，是啊是啊，你记住，起码记住，啊，我不看家内，我不看你那位，哎，老李，起码微微微表来看嘛，是啊。阿猫你啦，看那人人的，哎，老表咯，所以咯，你呀，露露冇好陪嘞，起码那我记得看嘛嘞，谢谢露露来陪我呢，那我记得看嘛，起码也不是新呀，阿猫呢不是新嘛，咪记得看嘛，贵啦啦，噶贵啦嘞哈，过多打你呢的路呗，阿妈喏，谁呀记得起嘛，阿老几你什嘛你嘛，都猫你啦，都弟嘞，阿路吧呗，起码路嘞，皮阿也来替我，替他来吧，喏，皮阿噶都弟嘞，都多你嘞，然后都弟啊，对不对？阿妈。ชาวบ้านว่าน้าก็หนีจีเลยค่ะมาอ่างาฮู้บ้ามาเจ้าเลยดารุน้องตะคาตะคางาเฮียหนีตัววีรุแล้วมาตัวเรามาลาลุสู้ยิงเนี่ยยาเลยอาลุงกูพยายามเลทมาเทท่าสตีอาได้เปียกูพยายามเลทมาเทท่าพยายามชาวบ้านด้วยกางซงแล้วกูปูสังมาเพื่ออาเม่น้องสู้รอตู้เท่งกูชาวบ้านรู้สิ่งแบบเจ็ดสี่บัวยี่จีเลยตู้สวยตู้เท่งสวยคนเรนเอากูตู้ขาไล่ผัวกันตู้เหยียดดังไว้เพื่อเด็กส่วนที่ลากาชาวบ้านรู้พาเลสุรกาจะพูดใจโดยเย็บปูโซโดลาเพื่อเด็กส่วนชาวบ้านยิ่งสุรสักแค่ลงกูเนี่ยนะชาวบ้านเสียเงินซาลาเพื่อเด็กยิ่งสุราพาเลสุรอินเลลุสุ sacrifice เนาะพัจจิเมสุตู้เหยียดได้ไปอะพาเลสุร that the act of giving up something that you want to keep especially in order to get or do something else ชาวบ้านรู้มาลูกชิ้นเนี่ยยาชิ้นไหนเนี่ยชาวบ้านโลจีเนี่ยอย่าได้ชินะแต่แม้ไอ้ห่าฤยอัถะมาพญาโกญาปี้ดาก็ sacrifice ဖြစ်တယ်ไอ้นี่จมารุโลจีเนี่ยสันนาโกสွ่ลွတ်ပြီးတော့พญาโกอู้ซาပေးတော့อาဖြင့်พญาไส้เนตတ်တော့อย่าโกโลจีงามาရစ်ปูโซจင်းဖြစ်တယ်โกโลจีเนี่ยอย่าโกเนตတ်တဲ့อย่าโกပဲလုတ်ပြီးတော့พญาไส้มาပဲလို့ပြောလို့ရှိရင်အဲ့ဒါปูโซတဲ့ရစ်မဟုတ်ဘူးโกไจတာโกปูโซတာဖြစ်သွားပြီพญาไส้တဲ့ရစ်พญาအတွက်ပွေးဆိုင်တော့ရစ်ဖြစ်ဖို့ရန်အတွက်ဆိုရင်พญาไส้เนตတ်ဖို့အရေးကြီးတာဖြစ်တယ်เนาะだからもう突端者赤字14あげ7年まするしルーティンディအတိုင်းမှန်သောလက္ခဏာရှိတော့လေအဆုံး၌တည်ခြင်းတော့တည်ခြင်းတို့ပို့တော့လမ်းတက်မျိုးရှိဆိုတော့ကိုလုံးချင်တဲ့အရာကိုလုံးနေဘူးမဟုတ်ဘဲねဖះဘလို့မြင်လဲဖះရဲ့ဖြောက်မှတ်ခြင်းကဘလောက်ရှိလဲဖះရဲ့စံနှုန်းကဘလို့ရှိလဲအဲ့ဒီအတိုင်းသွားဖို့ရအတွက်ဖြစ်တယ်ကျွန်တော်တို့တခါတခါမှဆိုရှင်ငါတို့တနင်္ဂနွေနေ့တော့ဖះချောင်းသွားမယ်ကျန်းသာဖတ်မယ်ကျန်တဲ့ရက်ဒီမှာတော့ငါအသက်ရှင်နေလို့ရှင်ပါပဲကိုတော့အတွက်တရက်ပေးထားပြီတော်ပြီပေါ့အဲ့လိုမရဘူးကိုရောနဲ့သွားပြီဆိုလို့ရှင်ဖြောက်မှတ်ခြင်းမှာစံနှုန်းပြည့်ไล่หยอดชิ้นมาสั่นนงพี่ไอ้ห่าผิดมาตะแกป่วยใจตัวยินเนี่ยกูเนี่ยอัตตาอูโซราဖြစ်တယ်อาเมนဆိုတော့ထွက်မြောက်ရဲ့ကျန်အခန်းကြီး24စနစ်ကနေ18ကိုကျွန်မဖတ်သွားမယ်ဒါပေမဲ့အဲ့ဒီဟာရဲ့ရှေ့မှာဗာလဲဆိုတော့ခါကြတော့sorry ထွက်မြောက်ရဲ့ကျန်အခန်းကြီး32အငယ်1ကနေ4ကိုဖတ်မယ်ဒါပေမဲ့အဲ့ဒါရဲ့ရှေ့မှာဗာလဲဆိုတော့ထာဝရဘုရားကနော် तू မောရှိနေတိနာ
ตีนาดาวโมมาตุลุพาเลสุรคาจารปิญญาเตียาวูลูรีไลนาวูยันด้วยลูรีจิ้นชอบพูยันด้วยอิติเดลาลูมิวรีจิ้นชอบพูยันด้วยปิญญาเตียาวูตีนาดาวโมมาโมชินเนตุปีนีเรเฉยมาเยลีเสจาตัวเลยไอ้เฉยมาเนาะไอ้โมชินนากูไลเดอิติเดลาลูมิวรีอะตุลุมาเศร้าหน่อยเนาะกูรอปูเรลันอะหุบามลาสุตันเดียวินลาโรเลยไอ้มาบาเปียวเลสุรทำไมเอาใจขันจิตงสันนี่ไงติกันนี่เลวทุกข์กว่าพยายามเนาะโมชีดีดาวโมมาจามิสวาชินีจางูลูมิอารูดีตีมิโดอะคาอายุนเทนดูซ
ွှေနှတောင်းများကိုချွတ်၍ငါထံသို့ဆောင်ခဲ့ကြဟုဆိုလျှင်လူအပေါင်းတို့သည်မိမိတို့နား၌ဆင်သောရွှေနှတောင်းများကိုချွတ်၍အာယုန်ထံသို့ဆောင်ခဲ့ကြ၏အာရုန်သည်လည်းလက်ခံ၍နွားတငယ်ရုပ်ပုံတံကိုကညစ်နှင့်ရေးသားပြီးလျှင်သွန်းလေ၏လူများတို့ကလည်းဣတရိဟေလအမျိုးဤဖျားသည်တင့်ကိုအေဂရုပြည်မှနှုတ်ဆောင်သောတင့်ဤဖျားဖြစ်တော်မူသည်ဟုဆိုကြ၏ကျမတို့အားလုံးရွှေတွေငွေတွေအဥ္စာပစ္စည်းတွေကြိုက်ကြတယ်နော်လူတိုင်းမကြိုက်တဲ့လူမရှိဘူးအဲ့ဒီအရာတွေကိုသူတို့ကချွတ်ပြီးပူဇော်တာပဲသူတို့ပူဇော်ခြင်းတို့ပူဇော်တာသူတို့ကယ်နှုတ်ခဲ့တဲ့ဘုရားကိုနွားရုပ်ပုံစံလုပ်ပြီးသူတို့ရွှေငွေနဲ့ပူဇော်တယ်လို့ပြောလို့ရတယ်ကိုယ့်ရဲ့အထဲကနေကိုယ်အကောင်းဆုံးလို့ထင်ပြီးတော့ပူဇော်တာပဲဒါပေမဲ့ဘုရားကမနှစ်သက်တဲ့အပြင်သူတို့မှာအမင်္ဂလာချိန်ချင်းအမင်္ဂလာဖြစ်သွားတာရှိဆိုတော့ဘုရားဘယ်အရာကိုကြိုက်နှစ်သက်တလဲဆိုတာကိုသိဖို့ရန်အတွက်လို့ခဏခါကျမပြောသလိုတနင်္ဂနွေနေ့မှာငါဘုရားကိုအချိန်ပေးလိုက်တာပဲငါ MRD ခတွေအကုန်ခံလိုက်တာပဲငါအလှငွေတွေပေးဆက်လိုက်တာပဲဆိုပြီးတော့နဲ့မပြီးဘဲနဲ့ကိုယ့်ရဲ့အသက်တာတနင်္ဂနွေနေ့တနင်္လာကနေစနေနေ့မှာပြုလုပ်တဲ့အသက်တာကိုရွေးချယ်တဲ့လမ်းကဘုရားစိတ်ဝင်စားတော်လမ်းဖြစ်တယ်ဘုရားကကျမတို့ရဲ့နေ့ရက်အချိန်တိုင်းကိုစိတ်ဝင်စားတော်ဘုရားဖြစ်တယ်နောက်တနင်္ဂနွေနေ့တရက်တည်းမဟုတ်ဘဲနဲ့ကျမတို့စိုက်ထုတ်လိုက်ရတဲ့အရာတွေပိုတန်သွားအောင်နေ့ရက်အချိန်တိုင်းမှာဘုရားနဲ့မှန်ကန်မှုရန်အတွက်ကရေးကြီးတာဖြစ်တယ်အာမင်ဆိုတော့အလင်းနဲ့အမောင်ကအတူနေလို့ကိုမရတာနော်အမောင်ခန်းကြီးဘလောက်ပဲအုပ်ပြေနဲ့နေပါစေအလင်းဖျောင်းနိုင်လေးတစ်ချောင်းဝင်လာတဲ့အခါမှာအဲ့အမောင်သူကြီးကအလင်းဖြစ်သွားတာဖြစ်တယ်။နောက်အလင်းနဲ့အမောင်ကိုအတူနွေခွေးကိုမပေးနိုင်တာဖြစ်တယ်။အေးဖက်အခန်းကြီး9အငယ်10ကနေ10ကိုဖတ်ရအောင်။အထက်ကာလ၌သင်တို့သည်မှောင်မိုက်အတီးဖြစ်ကြ၏။ယခုမူကားသခင်ဖျား၌အလင်းဖြစ်ကြ၏။တို့ဖြစ်၍အလင်းဤသားကဲ့သို့ကျင့်နေကြလော။အလင်းတော်ဤအကျိုးမူကားအလုံးစုံသောကောင်းမွန်ခြင်း၊ဖြောက်မတ်ခြင်း၊တစ္ဆာဆောင်ခြင်းဖြစ်သည်တည်း။သခင်ဖျားနှစ်သက်တော်မူသောအရာသည်အဘယ်အရာဖြစ်ဒီကိုတင်ကြလို့အာမင်ဆိုတော့အမောင်ကျမတို့ရဲ့အသက်တာကအမောင်အတိကျနေတဲ့အဖြစ်သားကဲသို့ဖြစ်တယ်ဒါပေမဲ့ကျမတို့ကတော့ဖျားသားဖြစ်သွားတဲ့အခါမှာသခင်ယေရှုကိုယုံကြည်တဲ့အခါမှာဖျားသားဖြစ်သွားတယ်ဖျားသားဖြစ်သွားတဲ့အခါမှာကျမတို့ကအလင်းရဲ့သားတွေဖြစ်သွားတယ်အလင်းရဲ့သားဖြစ်ပြီဆိုရင်တော့အလင်းရဲ့သားကဲသို့ကျင့်တဲ့ကဲသို့ကျင့်ရမှာဖြစ်တယ်အလင်းရဲ့သားကဘယ်လိုကျင့်လဲဆိုလို့ရှိရင်ねအလင်းရဲ့သားကဲသို့ကျင့်နေကြလို့အလင်းရဲ့အကျိုးမူကအလုံးစုံသောကောင်းမွန်ခြင်းအလုံးစုံသောဖြောင့်မတ်ခြင်းအလုံးစုံသောတစ္ဆာဆောင်ခြင်းဖြစ်တယ်ဆိုတော့နည်းနည်းလေးကောင်းဖို့နည်းနည်းလေးဖြောင့်မတ်ဖို့နည်းနည်းလေးပဲတစ္ဆာဆောင်ဖို့မပြောဘဲနဲ့အလုံးစုံကောင်းရမှာဖြစ်တယ်အာမင်အလုံးစုံကောင်းနိုင်မှုရန်အတွက်ကကျွန်တော်တို့ကဘုရားဘာအလိုရှိလဲဆိုတာကိုသိဖို့ရအတွက်အရေးကြီးတာဖြစ်တယ်ဒါကြောင့်မို့လဲဘုရားသခင်နှစ်သက်တော်မူသောအရာသည်ဘယ်အရာဖြစ်ဒီကိုသင်ကြလို့ကျွန်တော်တို့မှာတန်ရှင်းသောဝိညာဉ်တော်ဘုရားရှိကျွန်တော်တို့ဘယ်အရာကကောင်းတယ်ဘယ်အရာကမကောင်းဘူးလဲဆိုတာတန်ရှင်းသောဝိညာဉ်တော်ဘုရားကကျွန်တော်တို့အထဲမှာအမြဲတမ်းလမ်းပြနေတာဖြစ်တယ်အေးမဲအဲ့ဒါကိုကျမတို့ယုံကြည်လားမသိဘူးနော်ကျမတို့တခုခုမကောင်းတာလိန်တော့မယ်ဆိုနည်းနည်းတော့ဂီးသီးဖြစ်ပါတယ်နော်သူများအတင်နည်းနည်းလေးတော့ပြောလိုက်တော့မယ်နည်းနည်းလေးအဲစားလေးတွေမဆလာလေးတွေထည့်လိုက်တယ်ဆိုလို့ရှိရင်ကိုသိပါတယ်နော်အဲ့ဒါလို့သိတယ်ဆိုလို့ရှိရင်ကျမတို့ချက်ချင်းရက်ဖို့ရန်အတွက်ဖြစ်တယ်အလုံးစုံသောကောင်းမွန်ခြင်းရဖို့ရန်အတွက်ကတန်ရှင်သောဝိညာဉ်တော်ဖခင်ဦးလမ်းပြတဲ့အခါမှာကိုကအဲ့ဒီအရာကိုချက်ချင်းချက်ချင်းလိုက်လို့ဖို့ရန်အတွက်ကကျမတို့ရဲ့တာဝန်ဖြစ်တယ်အဲ့ဒါမှလည်းဖခင်ကကျမတို့ကိုဆက်ပြီးတော့အာနော်ဆွဲခေါ်လို့ဂျေဇုတို့တပါးပြီးတပါးကျမတို့ထပ်ပြီးတော့ဖခင်နဲ့တူနိုင်ဖို့ရန်အတွက်ဖခင်အလိုရှိတကယ်ဆိုဖခင်ရဲ့အသက်တာနဲ့ပုံသဏ္ဍာန်နဲ့အညီကျမတို့ကအသက်ရှင်နိုင်ဖို့ရန်အတွက်ကဖခင်ကဆွဲခေါ်လို့ရတာဖြစ်တယ်။နည်းနည်းလေးလိန်လိုက်တာကိုတည်တယ်ဒါပေမဲ့ဆက်လုံနေတော့မယ်။နည်းနည်းလေးလိန်လိုက်တာကိုတည်တယ်ဒါပေမဲ့ဆက်ညာနေတော့မယ်ဆိုလို့ရှိရင်အဲ့ဒီလိန်တဲ့ဟာညာတဲ့အရာကကျမတို့အတွက် used to ဖြစ်သွားတဲ့အခါမှာလိန်လို့လိန်မှန်းနောက်ခါမတည်တော့ဘူး။ညာလို့ညာနေမှမတည်တော့တဲ့အသက်တာမျိုးမဖြစ်ဖို့ရန်အတွက်ဘုရားလိုတော်ရှိတာဖြစ်တယ်။ကျမတို့အလင်းသားသမီးတွေကဘာလို့ရမလဲဆိုတော့အလုံးစုံသောကောင်းမွန်ခြင်းပြန်ပြောကြည့်ပါအောင်အလုံးစုံသောကောင်းမွန်ခြင်းအလုံးစုံသောဖြောင့်မတ်ခြင်းအလုံးစုံသောတစ္ဆာဆောင်တည်ခြင်းအဲ့ဒါကိုကျမတို့အသက်တာထဲမှာရရှိဖို့ရန်အတွက်ရောက်ချင်းစီတိုင်းပေါ်မှာဘုရားရှင်ကောင်းချီးပေးပါစေ
ဆိုတော့เนาะကျမ်းစာထဲမှာလည်းပါတယ်နိုင်ငံတော်နဲ့ဖြောင်းမှတ်ခြင်းတရားကိုရှေးဥစွာရှာပါတယ်နောက်မှထူအရာတွေကိုပြီးမယ်တဲ့အဲ့ထဲမှာပါပါလဲဆိုတော့ဖြောင်းမှတ်ခြင်းဆိုတာပါတယ်နိုင်ငံတော်နဲ့ဖြောင်းမှတ်ခြင်းလို့ပြောတဲ့အတွက်ဖြောင်းမှတ်ခြင်းကနိုင်ငံတော်ကဲ့သို့အရေးကြီးတာဖြစ်တယ်เนาะ အာမင်ဆိုတော့ကျမတို့ကနိုင်ငံတော်တော့ရှာတယ်ဒါပေမဲ့မဖြောင့်မတ်နိုင်ဘူးဆိုလို့ရှိရင်အဲ့ဒါဖခင်အရင်နှစ်သက်တဲ့အရာမဟုတ်သေးဘူးဖခင်ပြီးကြတဲ့နေ့ကျမဆွဲခေါ်သွားတာမဟုတ်ဘဲနဲ့ဖြောင့်မတ်ခြင်းကိုဖခင်ဘယ်လောက်ထိနှစ်သက်လဲဆိုတာကိုပြောပြတာဖြစ်တယ်ကျမတို့ယုံကြည်သူတွေအသက်တာမှာဖခင်ကိုတော့ချစ်တယ်ဒါပေမဲ့ဖခင်ကိုမကြောက်ဘူးဆိုရင်အဲ့ဒါမဟုတ်သေ
ာစု2021လား22လားကျွန်မတင်ချာတော့မမှတ်မိတော့ဘူးကျွန်တော်ကိုရီးယားနိုင်ငံကိုအာကျွန်တော်မိသားစုလိုက်ခရီးသွားတဲ့အခါမှာမစ်ရှင်ထရစ်သွားတဲ့အခါမှာဒါကကျမတို့နော်အာဆရာကြီးတပည့်ယုံကြည်ရှုရဲ့ဆူတောင်းတောင်ဖြစ်တယ်သူတိဆောက်ထားခဲ့တဲ့အရာဖြစ်တယ်ဒါကကျမတို့ဆူတောင်းခန်းနေဖြစ်တယ်နော်အဲ့မှာခဏောင်းကပုံမှာဆိုလို့ရှိရင်ဆူတောင်းခန်းတိတိလေးတွေအများကြီးရှိတယ်အဲ့မှာကျမတို့အာတော့ကိုရှေ့ရယုံခန်းမှာယူမယ်ယူပြီးဆိုကျမတို့ဘယ်နှနာရီနေရှင်နဲ့သူတို့ပြောခဲ့လို့ရတယ်ပြီးပြီဆိုလို့ရှိရင်အဲ့တော့လေးနဲ့အတူတူကျမတို့ကအဲ့အခန်းလေးကိုသွားရတာဖြစ်တယ်ပြန်သွားပါအောင်အဲ့ဒါကသူ့ရဲ့အခန်းမှာအဲ့ဒီအခန်းချင်းလေးတစ်ခန်းမှာရှိတယ်အဲ့ပေးထားတဲ့အရာလေးဖြစ်တယ်เนาะကျမတို့အဲ့အခန်းထဲမှာအရန်ချမ်းလို့နဲ့အတွက်တို့ဟီတာပါတယ်ပြီးတော့ထိုင်အဒူးထောက်လို့ရတဲ့ဟွာလေးပါတယ်ပြီးတော့စပွဲပါတယ်အဲ့မှာเนาะကျမအဲ့မှာအချိန်ယူပြီးဖခင်နဲ့ဆူတောင်းတဲ့အခါမှာဖခင်ကျမကိုတွန်တင်တဲ့အရာဖခင်နဲ့ကျမနဲ့စကားပြောတဲ့အရာကိုဒီကနေ့မှကျမပြန်လည်ယူဆောင်လာချင်တာဖြစ်တယ်အဲ့ဒီစပွဲလေးမှာအာဖခင်ကကျမဆူတောင်းတဲ့အခါမှာနောက်ထပ်တပုံကိုပြကြည့်ပါဦးနောက်ထပ်တပုံအဲဒီပုံလေးကိုပြထားပေးမယ်နော်ဒီပုံလေးမှာကျမအဲဒီခုံခဏကခုံလေးမှာရှိတဲ့ပုံလေးဖြစ်တယ်ပေါ့နော်ဆိုတော့ကျမဆူတောင်းရင်းဆူတောင်းရင်းနဲ့အဲဖခင်ကကျမကိုမေးတယ်လို့ခံစားရတဲ့အရာဖြစ်တယ်ပေါ့နော်ဖခင်ကိုတော့သမီးကိုစကားပြောပါဒီဆူတောင်းတောင်းလာတဲ့အခါမှာကျမကိုမစ်ရှင်ဗီရှင်အဲ့ဒါတွေပေးပါကိုတော့စကားပြောတဲ့အတန်ကိုကြားရှင်တယ်လို့ကျမဆူတောင်းတဲ့အခါမှာဒီပုံလေးကိုကျမမြင်တဲ့အခါမှာဖခင်ကကျမကိုမေးခွန်းပေးတကယ်သူကျမခံစားဒီမှာတိုးတွေအများကြီးရှိတယ်သခင်ယေရှုရှိတယ်အဲ့ဒီတိုးတွေထဲမှာငါသမီးဘယ်တိုးဖြစ်ချင်လဲလို့မေးတယ်လို့ကျမခံစားရတဲ့အခါမှာမြင်မြင်ချင်းမှာကျမဘယ်တိုးလူချင်လဲဆိုတော့သခင်ယေရှုချီဆောင်ထားတဲ့တိုးလေးကျမဖြစ်ချင်နော်ဒါပေမဲ့ဒီမဲ့ဒါပေမဲ့ကျမစဉ်းစားတဲ့အခါမှာသခင်ယေရှုကဒီလိုလေးခြိထားတဲ့သူကနော်အယံမကြီးသေးတဲ့သူတငယ်လေးဖြစ်တယ်ဆိုတော့ကျမတို့ကသခင်ယေရှုနဲ့နေတဲ့အခါမှာဖခင်နဲ့နေတဲ့အခါမှာဖခင်ကကျမတို့ကိုကြီးထွားစီမှာဖြစ်တယ်ကြီးထွားစီတဲ့ရင့်ကျက်စီတဲ့အခါမှာကိုရောကကျမတို့ကိုအမြဲတမ်းအဲ့လိုကြီးခြိထားနိုင်စေမှာခြိထားနိုင်မှာဆိုတော့ကိုရောတမီးတို့တမီးကိုစေလွှတ်ရတဲ့အချိန်ရှိနိုင်မှာကြီးထွားလာတဲ့အခါမှာရင့်ကျက်လာတဲ့အခါမှာကိုရောတမီးကိုအမှုဆောင်စီခြင်းတဲ့အရာကိုလိုလှုပ်စီခြင်းတဲ့အရာတွေရှိနိုင်ပါတယ်အဲ့ဒီအခါမှာကျမသွားရမှာပဲနော်သွားရတဲ့အခါမှာဒီခြိထားတဲ့တိုးတငယ်လေးတွေကိုကျမအမြဲတမ်းနေနိုင်မှာမဟုတ်ဘူးတိုးကကြီးလာတဲ့အခါမှာသွားတဲ့အခါမှာလည်းဝေးဝေးမှရှိတဲ့တိုးတွေလည်းရှိတယ်နော်ဒီဘက်မှာကျက်စားနေတဲ့တိုးတွေဝေးဝေးမှရှိတဲ့တိုးတွေလည်းရှိစေလွတ်တဲ့အခါမှာကိုတော့သွားပါမယ်ဒါပေမဲ့သမီးကကိုတော့ရဲ့ခြေတော်ရင်းသားမှရှိတဲ့တိုးလေးတော့ဖြစ်ချင်တယ်ဘလောက်ပဲကိုရောပြန်ပြီးစေလွတ်စီလို့ကိုရောနားကိုရောပြန်လာပါရစေကိုရောနဲ့အနည်းဆုံးမှရှိတဲ့တိုးလေးဖြစ်ချင်တယ်လို့ပြောတဲ့အခါမှာကိုရောနှစ်သက်တယ်လို့ကျွန်မခံစားရတယ်နော်တချို့တိုးတွေကတော့ကြီးထွားလာတဲ့အခါမှာကိုရောစေလွတ်တဲ့အခါမှာသွားတယ်ပြန်လာခြင်းမှလာမယ်ဒါပေမဲ့ကိုရောသမီးကတော့ကိုရောစေလွတ်တဲ့အခါမှာပြန်လာနိုင်တော့သူဖြစ်ပါစေကိုရောခြေတော်ရင်းမှအမြဲတမ်းနေရတော့တိုးဖြစ်ပါစေလို့ကျွန်မဆုတောင်းတဲ့အခါမှာဖခင်နှစ်သက်တော်အရာဖြစ်တယ်ဖခင်ကျွန်မကိုစကားပြောတော်အရာဖြစ်တယ်ဖခင်ကြည်နက်တော်အရာဖြစ်တယ်လို့ကျမခံစားဒီကနေ့မှလည်းမိတ်ဆွေတို့ကျမပြောချင်တာကိုရောနဲ့သွာလာရင်းနဲ့ဘုရားကျောင်းထဲမှာကြီးထွားရင်းနဲ့တင်းတို့ရဲ့အသက်တာကလည်းကြီးထွားလာမှာရင်းကျက်လာမှာအဲ့ဒီအချိန်မှာစူဖြိုးဝါဖြိုးတဲ့တူးလေးတွေဖြစ်လာမှာအဲ့ဒီအခါမှာကိုရောကတင်းတို့ကိုနေရာအနှံ့ကိုဆေလွတ်တာဖြစ်နိုင်တယ်ဒါပေမဲ့အဓိကအရေးကြီးတာကဘလောက်ပဲဆေလွတ်စီလို့အဝေးကိုထွက်သွားဖို့မဟုတ်ဘဲနဲ့တစ်ချိန်မှာတော့ကိုရောရဲ့ခြေတော်ရင်းမှာပြန်တိုးဝင်တဲ့တိုးများဖြစ်ဖို့ကအရေးကြီးတာဖြစ်တယ်အာမင်အဲ့ဒီပြန်ဝါဖြိုးတဲ့အရာမှာကျမတို့ကမကြည်နဲ့နေပဲနဲ့ကိုရော့စီကိုပြန်လာတော့သူများဖြစ်ဖို့ရောက်ချင်းစီတိုင်းပေါ်မှာဖျားရှိကောင်းချီးပေးပါစေ။အာမင်။ကျမတို့နော်အဲတိုးတွေကဝါဖြိုးတဲ့အခါမှာကြံတဲ့လူနော်တိုးချံထဲမှာမရှိတဲ့အဲတားရဲတရိစ္ဆာန်တွေမြေခွေးတွေကကြည့်လို့ရှိရင်တိုးချံတွေကတိုးလေးတွေကဝါဖြိုးနေတဲ့အခါမှာအရန်ကြိုက်ပါနော်။ငါတို့တော့စားစရာလို့ထင်ပါ။
ซาดังอะไรบาลเลยสุดหล่าได้ขามาคู่ผู้เพียบผู้หล่าราผิดเลยสุดหล่อจะมารู้ก็อเมริกันตัวเองตัวเองเชียร์เราเยี่ยมตัวเองน่ารีมาหนีบัวยี่จีราผิดเลยตัวเช่นเนี่ยมาชินีเลยตัวก็ร้องโจมาผิดเลยอันนู้นโมเขนเนี่ยตัวเช่นเนี่ยเนาะว่ารีมายึดตีเนี่ยเอ้ฮู้ปะกับบาสิเลยไม่ตีหู ว่าผิวเรตัวสูรุษีเนาะมีกุ้ยเรียกสวยไรผัวยันรวยมาเว้ยเนาะแต่ว่าจะมารู้ว่าแต่ดาวเปลี่ยนเลยเส้นเสียพี่อาเอ๋ผิวสูรุษีอาเปลี่ยนจะมารู้จีทว่าลาวิสูรุษีพี่อาหน้ามาเว้ยมีแรงดีผัวผิดเลยพี่อาสีรูดเด็กขามาตัวว่าทับีเนาะพี่อาชีโรยมูเปลี่ยนลาวอย่างด้วยยี่จีรับผิดเลยตัวเช่นว่ามายึดตีลงนี่เลยสูรุษีเนาะแล้วสวยไก่เพี้ยแต่ไหนเนี่ย อยากเพี้ยไหนเนี่ยถ้าจำมุจมารู้ก็เนี่ยนั่นตัวที่น่าอุปยันลาบุญยี่จีรับผิดซาลังแค่ที่เงี้ยแค่ที่ตีเงี้ยติการิเนี่ยมามาตียาตัวตุรุอีใจตัวเช่นตัวมาไล่ลูซูรุอีแลนด์ด้วยมาเยี่ยมนี่มาทีแม่มีพี่ตัวตุรุอีซีเวนเนี่ยมาทายทาราพยาอีตียาโรนัยเวลโออีตียาโรกูนี่เนี่ยมาเปลี่ยนเส้นจีเอาไม่ตัวตุ้ดีมิงลาชีอีเนี่ยมาตียาตัวตุยเอลแล้วกูมาไล่ไปลูซูรุเอลแล้วมาเยี่ยมนี่เนาะเช่นนี่ลูกกูไม่ยาละ ขณะเราวิจิโรชิมียาอูเอร่ากูปาดวานัยเนี่ยแต่ถ้ามุจมารู้ก็เป็นเล่าที่ใครเมียเลยเว็บเพียวๆพยายามเปลี่ยนอะไรไม่จมารู้ก็ลูซูรีเอลแล้วมาไม่ใช่มันนี่เว้ยเนี่ยมาตียาตัวดูดูยัดแต่งตัวเช่นกูมาไล่ผู้ใหญ่ยังยิ่งจีรับผิดเลยอีพักการจีงาเงี้ยสติการีสตอมาสูชิอาจูเมย์ต้องมองไม่หมู่ดูนัยมาเส้นเส้นดีตามมาก็ทูหมู่ดูอีอพยิ่งกูพิจารณาแล้วอาจารย์มุกฮัตุโรตีสิกเวียนัยพิโรมุดอายารูกูสกับพี่โอกาเมียนัยเนี่ยยูชิม
see that do a yashitamia dile, a limpy. Surono Maumaima, Kanaranga Piotr, Danila, Ni Taujama, Kuchaita, Lupio Kajaro, Sakali Nevenga, Nin Yuraba, Sakali Nevenga, Tin Pioraba, Sakali Nevenga, Dumiao, Yata can be Pioraba, Ramule, Chida Liva, Vidu Live. ပြောချင်တာဘာလဲဆိုတော့တိုးထင်းကကျမတို့ အမေဝင်းထဲမှာကလေးကွာဘုရားကတင့်ကိုတိပ်ပြီးသားအစကလေးကွာနော်အမေဝင်းထဲမှာကလေးကွာဘုရားကတင့်ကိုနာမည်နဲ့တိတာဖြစ်တယ်ဒါကြောင့်ကျမတို့ရဲ့အနေဆုံးအချိန်မှာလဲဘုရားကကျမတို့ကိုတိတာဖြစ်တယ်ဘုရားကကျမတို့ဘလောက်ပဲညစ်ညူးနေပါစေဘုရားကကျမတို့ဘလောက်ပဲဒီပရက်ရှင်ဝင်နေပါစေစိတ်တကြနေပါစေကိုရောနဲ့ဝင်းနေပါစေဘုရားကကျမတို့ကိုအကောင်းဆုံးတိတာဖြစ်တယ်အစအဆုံးကျမတို့ရဲ့ချီးမြှင
ေးကျွရှုတော်မူသောအရှင်ထံသို့ပြန်ရောက်ကြပြီဖျားစီကိုပြန်လာတာပဲသူကလိုချင်တာဖြစ်တယ်အာမင်ဒါကြောင့်မို့ကျမတို့ဖျားစီကိုကျမတို့ဘလောက်ပဲစိုးညစ်နေပါစေပြန်လာပါ
พยาค่ะจมารุกูพยาวมาชินเนี่ยแต่ชินซีจินตัวพยาพี่เด้ท่านแม่จมารุสู้ตัวนี่เลยเฉยมาเลยพยาตีเลยจมารุดีประชิมวินี่เลยเฉยมาจมารุพยาเนี่ยมันมันกันนายมุสุเลยเฉยมาเลยพยาค่ะตีลาพี่เด้สุดตีวีสุลูชินพยาสีบุเปียนลาบุยันด้วยพี่เด้เปียนลาบีสุยโนพยาค่ะพูดให้ยามาชีเร่เราจำตัวก้าวตรงตัวแรงกูเปียนเลยบีสวยขมาพี่เด้ว่าพ่อเร่ที่พยาค่ะจมารุกูจะสายยากูก้าวมองตัวจะสายยากูพยาค่ะเปียนเลยสวยขมาพี่เด้ที่ก้าก้าติงอ่ะแต่ช่างไม่ชินเนี่ยแต่ชินนายบุญยันด้วยติมาเส้นนั่นลูกเส้นนั้นชิบุญยันก็อายุจีรับพี่เด้ชั่วโมงเช้ามีเรื่องนี้อ่ะกูพี่อายุชิมิดามีรับพี่เด้พี่อายุสวยขอเรื่องสูงชินติลาบุญยันด้วยพี่เด้ที่กันนี่มาอยากชินสิได้ชั่วโมงพี่อ๋อชินาก้าชั่วโมงวิววิวมาตัวเป็นเนี่ยพี่อายุเนี่ยนิสงมันเนี่ยอ๋อพี่อายุเนี่ยมันมีเรื่องนี้อ่ะสุรามชิบ่าวติเช้าเดือนนี้อ่ะก็เนี่ยเปลี่ยนพี่เล่าแก่บ้าพี่อายุก็ติงูวันเดียววันตาสานเนี่ยละขันจูสุราพี่เด้ติงูว่าเปลี่ยนเลยแล้วก้าวมันเลยแล้วเปลี่ยนเลยพี่แล้วจะมาพี่เด้สุรากูอยากชิมสิแล้วกูความเป็นจริงนะพี่เด้